Hello မင်္ဂလာပါเนาะဒီနေ့ကျမတို့ဘလချောင်းတူတူကြော်ကြရအောင်เนาะအရန်တော်လို့မဟုတ်ဘူးဒါကျမကြော်တဲ့နည်းကိုပြောပြတာပါเนาะတူတူကြော်လိုက်ကြရအောင်ဒီနေ့ကျမသုံးတဲ့ပစ္စည်းတွေကတော့ကြက်သွန်မီကြက်သွန်ဖြူထောင်းထားတယ်ဒါလည်းကြက်သွန်ဖြူကိုပပလေးလှီးထားရเนาะအယောင်တင်မို့ရယ်စနွင်းရယ်ဒါကအချုံမုံနဲ့ချက်သားဖို့ optional you don't have to use it မသုံးရင်လည်းရပါတယ်မကြိုက်တဲ့လူကဒါကြတော့ထုံးပစုံ6ကိုကောင်းကောင်းလေးရေဆေးပြီးတော့เนาะမညက်တဲ့ညက်လေးကြိတ်ထားတာเนาะကျွန်မအရန်ကြင်ညက်နေတာတိတ်မကြိုက်ဘူးနည်းနည်းလေးဒီလိုမချစ်တဲ့ချက်လေးကြိတ်ထားတာเนาะပြီးတော့ဒီဟာငါ6ကြတော့ဒီဟာညီမပြကနေဝယ်ထားညီမပြကနေကြော်ထားတဲ့ဟာเนาะဘာငါကလေးကြော်ဘာ6နာမည်ရှိရကျွန်မမေ့သွားတယ်ဒီဟာလည်းသုံးမယ်เนาะဒါကတော့ငပိခဏနေရေနဲ့ဖြော်ပြီးတော့သုံးမယ်เนาะဒါကတော့ငရုတ်ဒီကြမ်းငရုတ်ဒီဆက်လေးကြော်စားမယ်เนาะဒါကတော့အာရှဆိုင်မှာပမောင်တို့နုချင်းအိုချင်းတို့ဆိုင်မှာရတယ်เนาะမေစုမွန် fried onion ဒီဟာနဲ့ ready made ဆိုတော့ကျွတ်လေးစားချင်တဲ့လူတွေအဆင်ပြေတယ်เนาะဒါသုံးလို့ရပါတယ်ပမောင်တို့စီမှာလည်းဝယ်လို့ရတယ်เนาะဒါစားလို့လည်းကောင်းတယ်အိုးတည်လိုက်ပြီเนาะစီကတော့ထည့်ရမယ်များထည့်လေးများလေးထည့်မှာပဲအဆင်ပြေတယ်เนาะဘာဖြစ်လို့ဆိုစီတားနေစားလို့မကောင်းအဲအကြောင်းစီချောင်းလည်းမပြောတော့ဘူးเนาะခဏစီထည့်မယ်ပြီးတော့နည်းနည်းလေးစီဆူလာတဲ့ဒီခဏစောင့်မယ်နော်စီဆူပြီးဆိုတော့ပထမဆုံးချက်တော့အားဒီဒီတတ်မယ်နော်ဒါကတော့တကယ်တော့မလိုပါဘူးကျွန်တော်ဗီဒီယိုလိုက်ဖို့ချက်ဆိုတော့ဒီတကယ်လောက်တာပေါ့နော်ညီညွန်ရောင်လေးတန်းလာတဲ့ဒီခဏလေးတော့ပြမယ်နော်ဒါကလည်းလောက်ချင်မလိုပါဘူးဒီကတဲ့သေးကိုစနေမနေ့ရောင်တင်ခဲ့နော်ညဘာဖြစ်စနေမနေ့ကျတော့ကျွန်တော်အရင်တင်နေတယ်ရောအရင်တင်ခဲ့တယ်နော်ခဏလေးစောင့်ပေးမယ်နော်စက်ကွန်ကြီးတွေအရင်ကြီးမခါအောင်လို့နော်ဆယ်တော့မယ်နော်ဆယ်လို့ပြီးဆိုတော့ခဏစီထဲမှာပဲစက်ကွန်ကြီးနဲ့စက်ကွန်ကြီးဆောင်းထားတာဖြစ်နေချက်သွင်းနေတယ်နည်းနည်း6လာပြီလို့ရှင်ခုနငပိရောတစ်ခါလေးထည့်လို့ရတယ်เนาะဒါမဲ့ကျမကငပိထည့်မှာဆိုအပြင်မှာတော့မယ်ပစုံအရင်ကြော်လိုက်မယ်အိမ်ထဲကြော်ရအောင်เนาะကျမအမျိုးသားအိမ်ထဲမှာငပိကြော်ရင်မကြိုက်ဘူးဆိုတော့လေတကယ်တော့အိမ်ထဲမှာကြော်လိုက်တော့အနက်အရန်ဆိုးတယ်เนาะတဲ့အိမ်လုံးဆိုတော့အရင်ဆုံးဒီဟာကိုပစုံအိမ်ထဲမှာနည်းနည်းလေးဒီလိုကြော်ထားမယ်ပြီးတော့အဲ့မှာအချိန်မှာငါပြီးကိုဒီနေ့နဲ့ဖြော်ပြီးတော့ထားမယ်နော်ဒီအိမ်ဒီမှာကြော်ဖို့နီးသွား gas မီအိုးသွားလောက်လိုက်အောင်မယ်နော်ကြော်ဖို့မိသွားတယ်နော်နံပြာကြီးထည့်လို့ရတယ်ကျွန်တော်နံပြာနည်းနည်းထည့်အောင်နော်အပြင်မသွားခင်ထည့်ချက်ပြအောင်ထည့်မယ်နော်ရုပ်ပြီးတော့တခါလေးထည့်မယ်ဆက်ရှူရှယ်အင်ဒီမှာကြော်မယ်နော်ခြံထဲမှာအိမ်နီးနားချင်းတွေနပိနန်လေးရှူရအောင်နော်အိမ်ထဲမှာတော့အားမွေးမှာစိတ်ကြော်ထားတာလေးထည့်မယ်နော်ကြော်ထားတဲ့အတွက်ကြောင့်အရင်ထက်မနေတော့တစ်ခါတလေမကြော်ထားလို့ရှိရင်လေအလုံးလိုက်ဆောင်းဘယ်လိုပြောမလဲပိုးထဲမှာလေခြေဖက်တယ်ဆိုတော့အဲ့ဒါတော့ဒီနေ့လေးရင်းနဲ့ကြော်ထားတယ်ဘာမှမလုပ်ချောက်တဲ့ပြန်ကြော်မယ်နော်တဘာဝကြကြ
ကြော်ရင်းနဲ့ဒီမှာဒန်းလေးစီးလို့ရတယ်စီတော့နည်းနည်းများသွားတယ်ဆိုတော့အခုနားကြော်ထည့်အောင်နော်အဲ့ခဏချက်တုံးထည့်လိုက်မယ်တစ်ခါကြည့်တော့တကယ်တော့ဒီစရှင်လေးကအခုမထည့်ရသေးဘူးเนาะဒါလေးကနည်းနည်းလေးစောထည့်လိုက်တယ်เนาะစီများသွားတယ်ဆိုတော့ချက်သွန်နီကိုနည်းနည်းဖြန့်ထားတယ်เนาะခဏကျွတ်လေးစားချင်လို့ရှင်တော့အိုးချပြီးမှထည့်ရမယ်เนาะဒါဆိုရင်စားရတာကျွတ်နဲ့မီးမှာเนาะရှယ်ဘလချောင်းတော့ဘလချောင်းနဲ့မပိနဲ့ဘလချောင်းတော့ဒီခဏပထမကြော်ထားရဟာပဲတက်ထားရလေးပါ ready ပါပြီเนาะစားကြပါဦးဒါကတော့ကြော်ပြီးတဲ့အနေထားပါเนาะအိုးထဲမှာပလင်းထဲမှာထားပြီးတော့စားလို့ရပြီเนาะပလင်းထဲမှာထားပြီးကောင်းလေးလေးလုံးပြသိမ်းထားလို့ရှင်เนาะဂျာကြီးစားလို့ရပါပြီလောက်စားကြည့်ပါအရင်လည်းလွယ်ပါတယ်ဒါကျွန်မလုပ်တဲ့ပုံစံပါဒီထက်ကောင်းတဲ့ပုံတွေလည်းဒီထက်ကောင်းတဲ့လုပ်ကြီးတွေလည်းရှိပါเนาะဒါမှမဟုတ်ကျွန်မလည်းဒါကျွန်မလုပ်တတ်တဲ့ပုံစံလေးနဲ့လုပ်ကြည့်တာပါเนาะ Okay bye bye